င်္ဂလာပါရှင် MCN သတင်းဌာနရဲ့နိုင်ငံတကာသတင်းစီစဉ်ကကြိုဆိုပါရစေ။ဒီကနေ့2018ခုနှစ်ဩဂုတ်လ18ရက်တောက်ကြနေအတွက်ကမ္ဘာထိပ်တန်းရောက်နိုင်ငံတကာသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့အတွက်ကမ္ဘာထိပ်တန်းရောက်နိုင်ငံတကာသတင်းတွေမှာဆိုရင်တော့ထိုင်ဝမ်သမ္မတဘရာဇီးကိုအလဲအပတ်ရောက်ရှိနေတဲ့သတင်းဘုံလန့်မှုကြောင့်လေရင်ကိုးစင်းတောင်အမေရိကနိုင်ငံတွေမှာအရေးပေါ်ဆင်းသက်လိုက်ရတဲ့အကြောင်းဖန်ဆီးထားတဲ့အမေရိကန်တရားဟောဆရာကိုပြန်မလုပ်ဘူးဆိုရင်ပိတ်ဆို့အရေးယူမှုတွေထပ်လုပ်မယ်လို့အမေရိကန်ချိန်ချောက်လိုက်တဲ့သတင်းစားတဲ့သတင်းတွေနဲ့အတူတခြားထူးခြားတဲ့နိုင်ငံတကာသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အခုပရမတ်ဦးဆုံးအနေနဲ့တင်ဆက်ပေးသွားမယ့်သတင်းကတော့ထိုင်ဝမ်သမ္မတကဘရာဇီးကိုအလဲပတ်ရောက်ရှိနေတဲ့သတင်းကိုပထမဦးဆုံးအနေနဲ့တင်ဆက်ပေးသွားပါမယ်။ထိုင်ဝမ်သမ္မတဆိုင်အန်ဝမ်ဟာဘရာဇီးနိုင်ငံကိုမနေ့ကဩဂုတ်လ16ရက်နေ့ကအလဲပတ်ရောက်ရှိလာပါတယ်။တရုတ်နိုင်ငံကဖိအားတွေပေးနေချိန်မှာထိုင်ဝမ်အနေနဲ့နိုင်ငံတကာအသိအမှတ်ပြုမှုကိုရရှိဖို့အခုလိုအလဲအပတ်ရောက်ရှိနေတာပဲဖြစ်ပါတယ်။ထိုင်ဝမ်ကိုတရားနိုင်ငံတစ်ခုအဖြစ်အသိအမှတ်ပြုတဲ့နိုင်ငံ18နိုင်ငံအနက်မှာဘာကီနာဖူဆို၊ဒိုမီနီကန်ရီပက်ဘလစ်နဲ့ဘရာဇီးတို့ပါဝင်ပါတယ်။သမ္မတဆိုင်ဟာအမေရိကန်နဲ့ပါရာဂွေးနိုင်ငံတို့မှရန်နာပြီးနောက်မှာဘရာဇီးနိုင်ငံကိုပထမဆုံးအကြိမ်နိုင်ငံတော်ခီးစဉ်အဖြစ်ရောက်ရှိလာတာပဲဖြစ်ပါတယ်။ဘရာဇီးလွှတ်တော်မှာမိဂွန်ပြောမှာဖြစ်ပြီးနိုင်ငံသားတွေကိုချီးမြှင့်တဲ့ Order of Brazil ဆုကိုလည်းလက်ခံရယူသွားမှာဖြစ်ပါတယ်ရှင်။ဘုံလန်းလို့လေရင်ကိုးစင်းတောင်အမေရိကနိုင်ငံတွေမှာအရေးပေါ်ဆင်းသက်လိုက်ရတဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်။ဘုံလန့်မှုကြောင့်ချီလီအာဂျင်တီးနားနဲ့ပီရူးလေပိုင်နက်မှာပြန်တန်းနေတဲ့လေရင်ကိုးစင်ဟာမနေ့ကဩဂုတ်လ16ရက်နေ့မှာအရေးပေါ်ဆင်းသက်ခဲ့ရတယ်လို့ချီလီလေကြောင်းအာနာပိုင်နေကပြောပါတယ်။လေကြောင်းလိုင်းတွေကတော့ဇယိန်နဲ့ချီလီလေကြောင်းလိုင်းတွေဖြစ်တဲ့လက်တန်ကလေရင်နေနဲ့စကိုင်းလေကြောင်းလိုင်းကလေရင်နေပဲဖြစ်ပါတယ်။ချီလီလေကြောင်းအာနာပိုင်အဖွဲ့ရဲ့ဒါရိုက်တာဗစ်တာဗီလာဘိုလိုကိုလာအိုကဩဂုတ်လ16ရက်နေ့မှာလေရင်တွေကိုဘုံချင်းချောင်းမှု17ခုလက်ခံရရှိခဲ့ပြီးချင်းချောင်းမှု2ခုကတော့မှားနေပေမဲ့ကျန်တဲ့ချင်းချောင်းမှု9ခုကတော့ပြန်တန်းနေစေလေရင်တွေနဲ့သက်ဆိုင်နေဖြစ်တယ်လို့ပြောပါတယ်လေရင်တွေမှာပောက်ကွဲစေတက်တာတွေမတွေ့ရှိခဲ့ပဲဖုန်းနဲ့ချင်းချောက်ပြောဆိုမှုကိုရဲတွေကခြေရာခံပြီးတော့စုံစမ်းစစ်ဆေးနေပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်ကတော့အိန္ဒိယဝန်ကြီးချုပ်ဟောင်းဖြစ်တဲ့အတယ်ဘီဟာယီဗပါယီကွယ်လွန်ခဲ့တဲ့သတင်းမှာအိန္ဒိယဝန်ကြီးချုပ်ဟောင်းမစ္စတာအတယ်ဘီဘာယီဗဟာယီဟာဒီကနေ့ဩဂုတ်လ18ရက်နေ့မှာအသက်63နှစ်အရွယ်မှာကွယ်လွန်သွားခဲ့တာဖြစ်ပါတယ်။မစ္စတာဗပါယီဟာ2009ခုနှစ်ကတည်းကလေးဖြတ်ဝေဒနာကိုခံစားနေရပြီးဇွန်လ17ရက်နေ့ကတည်းကကြောက်ကန့်နဲ့ရေဘက်အောင့်လာကြောင်း All India ဆေးသိပ္ပံ Institute မှာတက်ရောက်နေခဲ့ရတာဖြစ်ပါတယ်။မစ္စတာဗပါယီဟာ1996ခုနှစ်ကနေ2004ခုနှစ်အတွင်းမှာဝန်ကြီးချုပ်အဖြစ်3ချိန်တာဝန်ထမ်းဆောင်ခဲ့ပါတယ်။ပြည်내အသီးသီးကနေလဲလွှတ်တော်ကိုယ်စားလှယ်အဖြစ်12ချိန်ရွေးကောက်တင်မြှောက်ခံရခဲ့တဲ့သူပါ။သူဟာကျန်းမာရေးချိုးယွင်းလာပြီးနောက်မှာအများပြည်သူမြင်ကွင်းကနေပြီးတော့တချေးချေးနဲ့ဝေးအောင်နေပြီးကိုယ့်ရဲ့နေအိမ်မှာပဲနှစ်ပေါင်းများစွာတီးခြားနေထိုင်ခဲ့ပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့တူရကီကိုပိတ်ဆို့အရေးယူမှုတွေထပ်လုပ်မယ်လို့အမေရိကန်ကချင်းချောက်လိုက်ပါတယ်။ဖမ်းဆီးထားတဲ့အမေရိကန်တရားဟောဆရာကိုပြန်မလုပ်ဘူးဆိုရင်ပိတ်ဆို့အရေးယူမှုတွေကိုထပ်လုပ်မယ်လို့တူရကီကိုအမေရိကန်ကချင်းချောက်လိုက်တာပါ။တူရကီနိုင်ငံရေးသမားတွေနဲ့ပတ်သက်တဲ့ဆိုပြီးတော့တရားဟောဆရာအင်ဒရူးဘရွန်ဆန်ကိုတူရကီကဖမ်းဆီးထားတာဟာနှစ်နှစ်နီးပါးရှိပြီဖြစ်ပါတယ်။အဲ့ဒီတရားဟောဆရာကိုလွှတ်ပေးရေးအငင်းပွားမှုကိုအကြောင်းပြုပြီးတော့အမေရိကန်နဲ့တူရကီဟာတနိုင်ငံနဲ့တနိုင်ငံအပြန်အလှန်ကုန်သွယ်ကုန်တက်တာခွင့်တွေကိုပယ်ဖျက်ခဲ့ကြပြီပဲဖြစ်ပါတယ်။အမေရိကန်ရဲ့ပိတ်ဆို့အရေးယူမှုတွေကြောင့်တူရကီငွေလိုင်းယာဈေးထိုးကျနေပြီးတော့အခြေအနေတွေဆိုးရွားနေပါတယ်။ဗန်နာရေးအကြက်တဲဟာကုဆက်လာပြီးကဘာလုံးဆိုင်ရာပြဿနာဖြစ်မှာကိုစိုးရိမ်နေကြပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့အင်ဒိုနီးရှားမှာအာရှကစားပွဲမတိုင်ခင်ရှင်းလင်းရေးဆောင်ရွက်စဉ်မှာလူဒါဇင်နဲ့ချီပြီးတော့တေဆုံးခဲ့တဲ့အကြောင်းကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါမယ်။အင်ဒိုနီးရှားမှာကျင်းပမဲ့အာရှအာကစားပွဲတော်မတိုင်ခင်မှာရာဇဝတ်မှုတွေကိုရှင်းလင်းရေးလှုပ်ဆောင်နေရမှာအင်ဒိုနီးရှားရဲတွေကလူတွေဒါဇင်နဲ့ချီပြီးတော့တပ်ဖြတ်ခဲ့လို့လူ့အခွင့်အရေးအဖွဲ့တွေကမလိုအပ်ဖဲနဲ့အကြဲချက်တာလို့ပြစ်တင်ဝေဖန်နေကြပါတယ်။လက်ခံကျင်းပမဲ့အာရှအာဂစားပွဲတော်နဲ့ပတ်သက်လို့တပ်ဖြတ်ခံရသူဟာဇန်နဝါရီလကနေဩဂုတ်လအထိ32ဦးရှိသွားပြီလို့နိုင်ငံတကာလူငယ်ချမ်းသာ권အဖွဲ့ဖြစ်တဲ့ AI ကပြောပါတယ်။18ကြိမ်မြောက်အာရှအာဂစားပွဲတော်ကိုဩဂုတ်လ18ရက်နေ့ကဂျကာတာနဲ့ပလန်ပန်မှာဖွဲ့ဝဲကျင်းပမှာဖြစ်ပါတယ်။အာဂစားသမား12,000လောက်လာရောက်မှာဖြစ်ပြီးအိုလံပစ်ပြီးရင်အကြီးမားဆုံးအာဂစားပွဲတော်တစ်ခုပဲဖြစ်ပါတယ်။
နိုင်ငံတကာအာကစားပွဲတော်လက်ခံကျင်းပဖို့အတွက်လူခွင့်ရေးတွေစတေးရတာမဖြစ်သင့်ပါဘူးတပ်ဖြတ်မှုတွေကိုရပ်ပြီးတည်ဆောက်မှုတွေအတွက်ထိရောက်တဲ့စုံစမ်းစစ်ဆေးမှုတွေလုပ်ရမယ်လို့အင်ဒိုနီးရှားအေအန်အကြီးအကဲအိုစမန်ဟာမိတ်ကပြောပါတယ်ရှင် နောက်ထပ်သတင်းပေါ်ကတော့ဆိုင်ဘာလုံခြုံရေးအာဆီယံနိုင်ငံတွေပူးပေါင်းမှုအတွက်စင်ကာပူနိုင်ငံကနှိုးဆော်လိုက်ပါတယ်။အင်တာနက်ရာဇဝတ်မှုတွေကိုတားဆီးဖို့ဆိုင်ဘာလုံခြုံရေးအတွက်အာဆီယံနိုင်ငံတွေပူးပေါင်းမှုပူးပေါင်းလှုံ့ဆော်ကြဖို့အတွက်စင်ကာပူ ဆိုင်ဘာလုံခြုံရေးအေဂျင်စီ CSA ကနှိုးဆော်လိုက်တာပဲဖြစ်ပါတယ်။စင်ကာပူနိုင်ငံမှာကျင်းပတဲ့ကိုယ်ချိန်မြောင်းအာဆီယံဂျာနယ်လစ်ပရိုဂရမ်မှာအခုလိုတိုက်တွန်းလိုက်တာဖြစ်ပြီးတော့အဲဒီခန်းနာမှာဂျာနယ်လစ်13ယောက်ကနိုင်ငံတစ်ခုစီရဲ့ဆိုင်ဘာလုံခြုံရေးကိုရှင်းလင်းတင်ပြခဲ့ကြပါတယ်။ CSA ဒုတိယအမှုဆောင်အရာရှိဖြစ်တဲ့မစ္စတာနဟူမင်ကအာဆီယံဖွဲ့ဝင်တွေအနေနဲ့အတွေ့အကြုံတွေဝေမျှကြဖို့ဒါပေမဲ့တချို့နိုင်ငံကကိုယ်စားလှယ်တွေကိုလုံလောက်အောင်မစစ်လွှတ်တဲ့အတွက်နောက်မှပုံမပူပေါင်းပါဝင်မှုမျှော်လင့်ကြောင်းကိုလည်းပြောကြားခဲ့ပါတယ်ရှင် ဟုတ်ကဲ့ပါ MCN သတင်းဌာနကနေနေ့စဉ်တင်ဆက်ပေးနေတဲ့ကမ္ဘာထိပ်တန်းရောက်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ် MCN သတင်းဌာနရဲ့ထုတ်လွှင့်ပြီးသားရုပ်သံအစီအစဉ်တွေကိုတော့www.mcntv.business Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာဆိုရင်တော့ MCN တီဗီနျူးစ်ပြည်နယ်ဝင်ရောက်ကြည့်ရှုနိုင်ကြမှာဖြစ်ပါတယ် MCN သတင်းဌာနရဲ့နေ့စဉ်နိုင်ငံတကာသတင်းအစီအစဉ်ကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်မကတော့မေတင်စာပါရှင်